လာ2015ဆက်လာမယ်နေမယ်အဲ့တော့လည်းသူတို့အနေနဲ့ဟိုလူလူဒီပြည်သူလူလူအနေနဲ့ပေါ့နော်မသိရရှိတယ်သူတော်တော်များများမသိကြတာမျိုးပေါ့တချို့ကျလူအခွင့်ရေးလို့ပြောတဲ့အခါကျရင်သူတို့အခွင့်ရေးသူတို့ဟိုအေးဝါလူလူလူလက်အသုံးချမယ်ဆိုတဲ့စိတ်မျိုးပေါ့နော် In the home rights education is a home rights and the not only law student but also other students needs to understand the concept of home rights future the student will begin the important persons in the whole state I think so they think that all cases based on the human rights approach ကျွန်တော်မဟုတ်ပါဘူးကျွန်တော်တို့အားလုံးပါပေါ့နော်အဲ့လိုမျိုးလူခွင့်နဲ့ပတ်သက်ပြီးတော့အများကြီးဝင်လို့ရတဲ့လူဖြစ်လာတာပေါ့ဒီကကျွန်တော်တို့တစ်ချိန်မှာလူခွင့်တွေအတွက်တော့တိုက်ပွဲတော်ဝင်ရမယ်လို့ထင်တယ်